ဖိုင်းမှာရောက်နေတဲ့မိတ်ဆွေများအတွက်ရက်90တုံး90 day web ကိုကျွန်တော်တို့ online ကနေပြီးတော့ phone တစ်လုံးနဲ့ဘယ်လိုမျိုးတင်လို့ရတာလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ပထမဆုံးအနေနဲ့ကျွန်တော်တို့မှာရှိတဲ့ Google သို့မဟုတ် Chrome ထဲကိုသွားပါမယ်သွားပြီးလို့ရှိရင်ကျွန်တော်ဒီ video description မှာထားထားပြီး link ပေါ့နော်ဒီ link ကိုကျွန်တော် copy လုပ်ပြီးတော့ Google ကိုသွားပါမယ် copy paste ချလိုက်ပါမယ်ချလိုက်လို့ရှိရင်ကျွန်တော်ဒီလိုမျိုးလေးပေါ်လာမယ်ခင်ဗျမိတ်ဆွေတို့အနေနဲ့ account ရှိပြီးသားဆိုလို့ရှိရင်တော့ email address password နဲ့ဒီ confirm ကျွန်တော်တို့ဒီ security code ကိုထည့်ပြီးတာနဲ့ login ဝင်လိုက်တာနဲ့မိတ်ဆွေတို့စပြီးတင်လို့ရမှာဖြစ်ပါတယ်ဒါပေမဲ့အခုမှစလုံးမဲ့သူတွေအတွက်ကျွန်တော် account မရှိသေးဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ account အရင်စဖွင့်ရမှာဖြစ်ပါတယ်ခင်ဗျ account မရှိသေးတဲ့သူတွေအတွက်အောက်ဆုံးကကျွန်တော်တို့ apply လေးကိုကျွန်တော်နှိပ်လိုက်ပါမယ်ကျွန်တော်မျှပြတာပေးထားပါတယ် apply ကိုနှိပ်ပါ apply ကိုနှိပ်ပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးပေါ်လာမှာဖြစ်ပါတယ်ခင်ဗျဒါအကောင့်စဖွင့်မဲ့လူတွေအတွက်ကိုပြောတာပါအဲ့မှာ email address ထည့်ပါမယ်ကျွန်တော် email address ကိုနှစ်ခါထည့်ရပါမယ်တစ်ခုပြန်ပြောပါမယ် email address ဆိုတာကကျွန်တော်တို့ဒီ Gmail နဲ့တူပါပဲเนาะအပေါ်က email address နဲ့ကျွန်တော်တို့အောက်က confirm email address နဲ့ကတူရပါမယ်ဥပမာmamo@gmail.com ဆိုရင်အောက်ကလည်း mamo@gmail.com ဖြစ်ပါမယ်ပြီးရင်ကျွန်တော်စာနေဆိုတာကလည်းကျွန်တော်တို့ရဲ့ဒီနာမည်အပြည့်စုံပြောတာဖြစ်ပါတယ်ကျွန်တော်တို့နာမည်ဥပမာကျွန်တော်ဆိုရင်ညီဆိုကျွန်တော်အပြည့်စုံထည့်လိုက်ပါမယ် given name ဆိုတာကျွန်တော် last name ကိုပြောတာပါကျွန်တော်မြန်မာပြည်မှာ last name မရှိတဲ့အတွက်ကျွန်တော်တို့ given name နေရာမှာဘာမှထည့်စရာမလိုပါဘူးဘာမှမထည့်ပါနဲ့ပြီးရင်ကိုယ့်ရဲ့ဖုန်းနံပါတ်ထည့်ပါပြီးလို့ရှိရင်ကျွန်တော်ဝိုင်းပြရပြီးတဲ့ဒီ bill ပုံစံအဝိုင်းထည့်ကကျွန်တော် EABB9T ကိုဒီအောက်ဆုံးကမျှပြထားပြီးတဲ့နေရာမှာထည့်လိုက်ပါမယ်အဲ့ဒါကိုထည့်ပြီးတော့ကျွန်တော်တို့ apply ကိုနှိပ်ရမှာဖြစ်ပါတယ်ခင်ဗျဒီကုတ်ကတော့ကျွန်တော်တို့ဆက်ကဝင်ရင်ဆက်ကတစ်မျိုးနဲ့တစ်မျိုးမတူအောင်လို့သာဝကနေပြီးတော့ချပြီးမှပဲဖြစ်ပါတယ်ခင်ဗျဒါတော့ security ကုတ်ပါဟုတ်ပြီကျွန်တော် apply ကိုနှိပ်လိုက်ပြီဆိုလို့ရှိရင်နောက်တစ်ဆင့်အနေနဲ့ confirm ကိုကျွန်တော်နှိပ်ရမှာဖြစ်ပါတယ်ဒီကသူပြောတာကဒီဟာကို register လုပ်မှလားတိကျလားဆိုရင်တိကျတယ်ဆိုရင်ကျွန်တော် confirm နှိပ်ရမှာဖြစ်ပါတယ်ကျွန်တော် confirm နှိပ်လိုက်ပါပြီconfirm ကိုနှိပ်ပြီးဆိုကျွန်တော်တို့ email ထဲကိုသွားစစ်ကမှာဖြစ်ပါတယ်ကျွန်တော်တို့ email ထဲကိုလာဝက email တစ်စောင်ပို့လိုက်မှာဖြစ်ပါတယ် Gmail ထဲကိုတစ်စောင်ပို့လိုက်ဖြစ်ပါတယ်အဲ့ဒီမှာဘာပို့မလဲဆိုတော့ကျွန်တော်တို့ရဲ့ email address နဲ့ password ကိုသူတို့က system နေချပြီးမှဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့ရဲ့ password ကို copy လုပ်မလုပ်လို့ရှိရင်ကျွန်တော်တို့ချရေးပြီးတော့ကျွန်တော်တို့အကောင့်ထဲကိုပြန်ဝင်ရမှာဖြစ်ပါတယ်အဲ့ရသူချလိုက်ပြီးတဲ့ link ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ဒီဘက်ကိုပြန်ရောက်မယ်အဲ့ဒီမှာကိုယ့်ရဲ့ email address ထည့်မယ်ဗျာထည့်ပြီးလို့ရှိရင်အောက်မှာကျွန်တော် password ထည့်မယ် password ထည့်မယ်ပေါ့နော် password ထည့်မယ်ကျွန်တော်ရဲ့ email ကိုကျွန်တော် hide လုပ်ထားပြီနော်ကျွန်တော်တို့ password ထည့်မယ် password ထည့်ပြီးလို့ရှိရင်အောက်ကကျွန်တော်တို့စာလုံးအမဲလေးကိုဒီအောက်ဆုံးကအဖြူရောင်အကွက်ထဲမှာကျွန်တော်တို့ထည့်လိုက်မှာဖြစ်ပါတယ်အဲ့ဒါထည့်ပြီးမှဒါလည်းကျွန်တော် login နှိပ်ရမှာဖြစ်ပါတယ် login နှိပ်လိုက်ပါ login ကိုနှိပ်ပြီးပြီဆိုလို့ရှိရင်ဒီလိုမျိုးတစ်ခုကြာလာမယ်အဲ့ဒီမှာကျွန်တော်အောက်ဆုံးက၄တောက်ကလေးကို test လုပ်ပေးလိုက်ပါအမှန်တည်းလေးချစ်ပေးလိုက်ပါအဲ့ဒါကိုနှိပ်ပြီးပြီဆိုလို့ရှိရင်နောက်တစ်ဆင့်ကကျွန်တော်တို့အပြာလေး accept ကိုကျွန်တော်နှိပ်လိုက်ပါမြတ်ပြထားပေးရတယ်ဟုတ်ပြီကျွန်တော်အဲ့ဒါနှိပ်ပြီးပြီဆိုလို့ရှိရင်ဒီမှာ new application TM47 ကိုရောက်လာမှာဖြစ်ပါတယ် TM47 ကိုကျွန်တော်တို့နှိပ်လိုက်ပါမယ် TM47 ကိုနှိပ်ပြီးပြီဆိုလို့ရှိရင်ဒီလိုမျိုးကြာလာမယ်ကိုယ့်ရဲ့ password number ဥပမာ MD 12356ပေါ့နော်ဒါကကိုယ့်ရဲ့ password ကိုယ့်ရဲ့ password ထဲမှာရှိတဲ့ကိုယ့်ရဲ့ password number ကိုကြည့်ပါပြီးရင် nationality ကကျွန်တော်မြန်မာဖြစ်ပါတယ်မြန်မာကိုရိုက်ထည့်လိုက်ပါပြီးစာနေနေမှာကိုယ့်ရဲ့နာမည်အပြည့်စုံကိုရေးရမှာဖြစ်ပါတယ်ဥပမာမောင်ဆိုရင်မောင်ကျွန်တော်ဆိုရင်ကျွန်တော်နာမည်ညီကျွန်တော်ရေးလိုက်ပါမယ် given name ကတော့ကျွန်တော်တို့ရေးကြမလို့ given name ကကျွန်တော်တို့middle name ဆိုတော့ကျွန်တော်တို့ last name ကျွန်တော်တို့middle name ကိုပြောတာဖြစ်ပါတယ်ဒီဟာကိုဒီအောက်ဆုံးကနှစ်ခုကိုရေးကြမလို့ given name နဲ့ middle name ကိုရေးကြမလို့ဟုတ်ပြီနော် passport name ရေးရမယ် nationality မှာမြန်မာလို့ရေးရမယ်စာ name မှာကိုယ့်ရဲ့နာမည်အပြည့်စုံရေးရမယ်ပြီးရင်ကျွန်တော်တို့အပေါ်လေးရနေဆွဲတင်လိုက်မယ်ကျွန်တော်ကတော့ဒီမိတ်ဆွေတို့ကြည့်ရလွယ်ကူအောင်ဆိုပြီးတော့ screenshot လေးလုပ်ထားတာဖြစ်ပါတယ်ဘာလဲဆိုတော့ဒီဖုန်းကို screen recording လုပ်မယ်ဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့ကြည့်ရတာဖုန်းနဲ့ဆိုတော့ screen ရမ်းပြီးတဲ့ခါကျတော့ကျွန်တော် screenshot လေးလုပ်ပြီးတော့ data လေး resolution ကောင်းလုပ်ထားပြီးဖြစ်တဲ့အတွက်ကျွန်တော်ဆွဲတာပေါ့နော်မိတ်ဆွေတို့ကကျွန်တော်အပေါ်နည်းနည်းလေးဆွဲတင်ရမှာဟုတ်ပြီပြီးရင်ကျွန်တော်တို့ဒီ gender ကိုရွေးမယ် gender ကကိုကယောက်ျားလေးဆိုရင်male လေးဆိုရင် female ပေါ့နော်ကျွန်တော်ရွေးလိုက်ပါမယ်
ပြီး date of birth ကိုယ့်ရဲ့မွေးတက္ကရာ DD ဆိုတာကိုယ့်ရဲ့မွေးတဲ့ရက်ဥပမာ1ရက် MN ဆိုတာကလပေါ့ဥပမာ9လပိုင်းဆို9 point 4လုံးကကျွန်တော်တို့မွေးတဲ့ကျွန်တော်တို့ခုနှစ်ဥပမာ1990တဲ့1990ဆိုရင်ကျွန်တော်1990ပေါ့နော်ယူလိုက်ပါပြီးရင်ကျွန်တော်တို့ arrival Thailand date ကကြတော့ထိုင်းနိုင်ငံကိုစရတဲ့ date နေ့ပေါ့နော်ထိုင်းနိုင်ငံကိုဘယ်နေ့ကအစဝင်တာလဲလေနဲ့ဝင်ကျွန်တော်လင်းကွင်းမှာကျွန်တော်တို့တုံးထုတ်ပေးတယ်ကျွန်တော်တို့ဒီမြောက်ရီဘက်မဲဆောက်ဘက်ကဝင်လို့ရှိရင်တုံးထုတ်ပေးတယ်နော်အဲ့ဒီ date ကိုကျွန်တော်တို့ပြောတာဖြစ်ပါတယ်အဲ့ဒီ date ကကျွန်တော်တို့ရဲ့ visa စပြီးတော့ထိုင်းနိုင်ငံထုတ်ပြီးတဲ့ date ကအဲ့ဒီ date ကိုကျွန်တော်တို့ရေးရမှာဖြစ်ပါတယ်တချို့ကတော့ကျွန်တော်တို့ဒီ arrival card ရှိပါတယ် arrival card ထဲကကျွန်တော်တို့ date ကိုရေးလို့ရပါတယ်တူတူပါပဲ visa ကထဲက date နဲ့တချို့ကြတော့ဒီ arrival card ကိုမပေးကြဘူးပေါ့နော်တချို့ကြတော့လည်းပေးကြတယ်ပေါ့ရောက်တဲ့မတူဘူးပေါ့နော်ဝင်လဲနေချင်းမတူတော့ policy ကြောင်းတဲ့အခါမှာဒီ arrival card ကိုမရတဲ့သူတွေရှိပါတယ်ကျွန်တော်တို့လည်းပထမဟိုကမရဘူးပေါ့နော်နောက်တစ်ခါကျွန်တော်တို့အခြားနေရာသွားမှ arrival card တွေရတာလည်းရှိတယ်ပေါ့နော်အဲ့လိုမျိုးအဲ့ဒီရဲ့ arrival Thailand date ကိုရေးရမှာဖြစ်ပါတယ်ပြီးရင် stay visa extra ဆိုတာ visa ကုန်ဆုံးမဲ့ရက်ကိုပြောတာဖြစ်ပါတယ်ကိုယ့်ရဲ့ visa ဘယ်နှစ်ကုန်မှလဲအဲ့ကိုယ့်ရဲ့ visa ကုန်မဲ့ date ကိုရေးလိုက်ပါပြီးလို့ရှိရင်ကျွန်တော်တို့ရဲ့လိပ်စာကိုအဓိကထည့်ရမှာဖြစ်ပါတယ်အောက်မှာကျွန်တော်တို့ address information မှာ video name owner name ကိုကျွန်တော်ထည့်ရမှာဖြစ်ပါတယ်အဲ့ video name owner name ကိုမထည့်လဲရပါတယ်သူပြထားပြီးတဲ့ star ပြထားပြီးတဲ့နေရာလေးတွေကိုသာကျွန်တော်တို့အဓိကထည့်ရမှာဖြစ်ပါတယ်เนาะဒီမှာ address number ပြီးရင်ကျွန်တော်တို့ swipe ပြီးလမ်းပေါ့နော်အဲ့ဒါလေးကျွန်တော်အဓိကထည့်ရမယ်ဒါတော့ကိုနေတဲ့လိပ်စာကိုသိရမှာဖြစ်ပါတယ်မသိလို့ရှိရင်ကိုယ့်ရဲ့ Asian ကိုမိကြပါဟုတ်ပြီကျွန်တော်တို့ရဲ့ဒီလိပ်စာတွေအိမ်နံပါတ်တွေအခန်းနံပါတ်တွေဖြည့်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ပါဆက်လုပ်အောင်မယ်ဆိုတော့ဒီမှာကျွန်တော်ပြထားပြီးအနီအောင်ဝိုင်းပြထားပြီးနေရာမှာပေါ့နော် use login information ကိုနှိပ်ပေးရမှာဖြစ်ပါတယ် use login information ဆိုတာဘာလဲဒီ information ဆိုတာကကျွန်တော်တို့ဒီဖောင်တင်တဲ့သူနဲ့ကျွန်တော်တို့ဆက်သွယ်ရမယ်သူနဲ့တယောက်တည်းဖြစ်လို့ရှိရင်ဒါလေးကိုနှိပ်ပေးရပါမယ်ဒီလေးတော့ပြထားတဲ့ use login information ကိုနှိပ်ပေးရမှာဖြစ်ပါတယ်အကယ်၍ကိုကမတူဘူးဆိုလို့ရှိရင်တော့မနှိပ်ပါနဲ့အောက်မှာတည်တံ့ထပ်ပြပါ contact person ထပ်ပြပါဖုန်းနံပါတ်ထပ်ပြပါလူနာမည်ထပ်ပြပါအကယ်တူရဆိုလို့ရှိရင်တော့ကျွန်တော် use login information ကိုဖြည့်ပေးပါဟောပြီးလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးပေါ်လာမယ်ဒီက၄ရောက်ကွက်လေးကိုကျွန်တော်တို့အမှန်တည်းလေးချစ်ပေးပါဒီရောက်ပေါ်အမှန်ကြီးချစ်ပေးပါအမှန်ကြီးချစ်ပြီးပြီဆိုလို့ရှိရင်အောက်ဆုံးက submit လေးကိုကျွန်တော်နှိပ်ပေးပါ okay submit လေးကိုနှိပ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ email ထဲကို gmail ထဲကိုစာဆောင်ဝင်လာမယ်အဲ့ဒီစာဆောင်ကတော့ကျွန်တော်တို့ဒီ90 day report တင်တာကိုလက်ခံညာရှိပါတယ်ဆိုတဲ့စာပဲဖြစ်ပါတယ်ဒီလိုမျိုးရှိမယ်အောက်မှာအဲ့ဒီစာနဲ့အတူ PDF file တစ်ခုပါပါမယ်အဲ့ဒီ file ကဒီလို file လေးဖြစ်ပါတယ်ဒါကသူတို့လက်ခံရရှိတဲ့ဆိုတဲ့အကြောင်း visa သဘောမျိုးနဲ့ပေးတဲ့ receipt ဖြစ်ပါတယ်တခါတည်းကြားလို့ရှိရင်သူတို့ဘက်ကနေပြီးတော့နေ့ချင်းပြန်ကျွန်တော်တို့ကို approve ပေးသလို2ရက်3ရက်14 5ရက်နေမှချပေးရလည်းရှိပါတယ်ဒါကြောင့်မိတ်ဆွေတို့အနေနဲ့ဒီ90 day report တင်မယ်ဆိုလို့ရှိရင်14 5ရက်လောက်ကြိုးပြီးတင်ထားကြပါလို့ကျွန်တော်အကြံပေးပါတယ်ခင်ဗျာနော် approve ရပြီဆိုလို့ရှိရင်ဒီလိုမျိုး message ထပ်ပို့မယ် email ပို့မယ်နော် email တစ်ဆောင်ထပ်ပို့မယ် gmail တစ်ဆောင်ထပ်ပို့မယ်ပေါ့ဗျာapprove ဆိုပြီးပို့လာပြီဆိုလို့ရှိရင်တော့ဒါကကျွန်တော်တို့90 day report တင်တာအောင်မြင်သွားပါပြီ PDF file နဲ့သူပို့လာပါမယ်ဒီလိုမျိုးပေါ့နော်ဒီလိုမျိုးစာရွက်လေးကြပြီဆိုလို့ရှိရင်ကိုယ့်ရဲ့ပုံဆုံးမဲ့ရက်ပါတခါတည်းပါပါတယ်ဘယ်နေ့မှပုံဆုံးမဲ့ဆိုတာကိုပါပါတယ်ဘယ်နေ့ဘယ်ရက်ကနေပြီးတော့ဘယ်နေ့အထိတင်ရမယ့်တိတ်ပါကျွန်တော်တို့တခါတည်းပါပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့မိတ်ဆွေများ90 day report ရက်90တုံးတင်တာအဆင်ပြေမယ်လို့ကျွန်တော်ယုံကြည်ပါတယ်ဒီလောက်ဆိုလို့ရှိရင်တော့ကျွန်တော်မိတ်ဆွေများအဆင်ပြေကြပါစေခင်ဗျာကျေးဇူးတင်ပါတယ်